ハローエムグラワーリアルライフカネピアネチュソーライバレーゲイナソロチェリティウェイクサボアチェンをヨケバビアロメライケチャバノアクドワレチェリファムガアインタカオリアルライフドメモンティウェイストロベリティウェイトワクレエリファムメバノトゥロバイデファムメダバメホタカオトワケネアロマホバウအဲ့နေရာချက်ကိုနောက်ထပ်နိုင်ရွက်ကိုသွားရပါတယ်။ဟိုတခါသွားတဲ့ဖားမှာကြတော့ cherry tree တွေကရှိတယ်ဗောနော်။ဒါပေမဲ့အခုကုန်သွားတယ်။ခူးဖို့မရှိတော့ဘူးဗောနော်။အဲ့ဒါကြောင့်သူတို့ကဒီ ballarat ဆိုတဲ့အဲ့ဒီနေရာနဲ့နိုင်ရွက်မောင်းရတဲ့မြို့ငယ်လေးစီကိုသူတို့ကလမ်းညွှန်လိုက်ပါတယ်။သူတို့ပိုင်တဲ့ခြံမဲဗောနော်ဒီဟာလဲ။အဲ့မှာသွားခူးစားတာပါ real life တော့ကလိုက်ခဲ့ပါနော်အလုံးကြည့်ကြည့်ရအောင် cherry tea လေးတွေရမ်းလာတာဟုတ်တယ်အခုကဒီမှာအခု holiday ပြီးသွားပြီပေါ့နော် holiday ကနှစ်ပတ်သုံးပတ်အဲ့လိုပိတ်ကြတယ်အဲ့တော့အခုလူတော်တော်များများအလုပ်ပြန်ဆက်စင်းနေကြပြီဆိုတော့လူတွေတိတ်မရှိပါဘူး real life တို့တွားတဲ့ချိန်တော့ဆိုရင်ဘယ်သူမှမရှိဘူးပေါ့နော်ဒီ farm မှာဒီမှာလူတွေဘယ်သူမှမရှိဘူးလာခူးစားတဲ့သူကမရှိဘူးသူကဒီ weekdays တွေမှာဆိုရင်လူတော်တော်များများအလုပ်လုပ်ကြရတယ်ဆိုတော့လေနော်ဒီ weekend တွေမှာကျတော့လူရှိရှိလောက်တယ်ဒါပေမဲ့ real life တွားတဲ့ချိန်ကျတော့ monday မှာဟုတ်တယ်အဲ့တော့ဘယ်သူမှမရှိဘူး wow ဒီမှာကြက်တွေးရောင်နော်သူကအရန်ဟိုမဲ့နေပြီဒီလိုမျိုးအရောင်ဆိုလေအရန်ချိုတာဟုတ်တယ်လုံးဝအရေရွှမ်းရွှမ်းဒီလိုစားလိုက်တဲ့ချိန်နော်အရန်အရေရွှမ်းမိမှအရန်ဟိုစားလို့ကောင်းတယ်ဒီလိုမျိုးအရောင်အနေထားဒီလိုမျိုးဟုတ်တယ်သူ့အပင်ကဒီလိုမျိုးပေါ့နော်မြင့်တော့မြင့်တယ်အပင်လေးတွေကဒီမှာအသီးတွေကဒီအောက်ဘက်ပိုင်းပဲတီးတယ်ပေါ့နော် real life တင်တာသူတို့ဒီအပေါ်ပိုင်းကအသီးတွေကြတော့အကုန်လုံးခူးပြီးသွားပြီသူတို့ farm လူတွေကခူးပြီးမှ supermarket တွေမှာတွင်းလိုက်ပြီပေါ့နော်အဲ့တော့ဒီမှာလာပြီးမှ cherry picking လုပ်ခြင်းတဲ့သူတွေအတွက်ဆိုရင်ဒီအောက်မှာသူတို့အဲ့လိုမျိုးခြံထားတာတတ်တက်ကိုတမင်တကာခြံထားပေးတယ်ပေါ့နော်ဒီအယောင်နီနီရဲရဲနဲ့အတီးလေးတွေကအတီးပဲလာတာမဟုတ်ပါဘူးသူတို့အပွင့်ပေါ့နော် cherry pump တွေဆိုလဲအရင်လာတာပဲဟိုတခါ real life ကသူတို့ရဲ့ cherry pump ပေါ့နော်တွတ်ကြည့်တဲ့အချိန်တော့လည်းဗီဒီယိုရိုက်ထားပါတယ်အဲ့ဒီ vlog ကိုကြည့်ပေးတဲ့သူတို့ကြည့်ပြီးသွားပြီနော်ဒါပေမဲ့မကြည့်ရသေးတဲ့သူတွေကြည့်ချင်နေဆိုရင် real life ကအခုဒီ vlog ရဲ့ comment မှာလင့်ကိုချထားပေးပါမယ်အဲ့မှလည်းတွက်ကြည့်လို့ရပါတယ်ကျေးဇူးတင်ပါတယ်လို့Hello ဒီမှာပါ cherry tea ကြားတွေကနေနှုတ်ဆက်လိုက်ပါတယ် cherry tea ကအရန်ချိုတာပဲလုံးဝချိုစိတ်နေတယ်နော်လူလည်းမရှိဘူးဆိုတော့လေအရန်ပျော်တယ်ဘယ်လိုလဲမသိဘူးလူတွေအများကြီးမတွေ့ဘူးနော်ကိုယ်တွေနှယောက်ပဲအဲ့တော့မသိရင်ကိုကပဲချမ်ပိုင်ရှင်လို့ပါလို့လို့အဲ့လိုမျိုးခံစားချက်ဖြစ်သွားတယ်အရန်ဟိုလည်းအရေးထဲမှာဒီလိုလိုက်ရှောက်ဦးမှာလေအတီးရဲ့အမျိုးလိုက်ခူးစားတာပေါ့အရန်ပျော်စရာကောင်းတယ်ဒါအပင်တွေဘလောက်မြင့်လဲဆိုတော့ရှင်းပြနေတာပေါ့နော်တော်တော်မြင့်နေနော်အပင်တွေကဒီ cherry tea တွေကလည်းအရင်တစ်ခေါက်က real life တို့မဲ့မွန်တီးတွက်ခူးစားတယ်လို့ပဲပေါ့နော်သူတို့လည်း entry fees ကတော့
free ပဲဗောနော free ပဲပြီးတော့ကိုကကြိုက်တဲ့လောက်စားလို့ရတယ်အမတနေ့ကုန်ထိုင်စားလိုက်ရတယ်ဗောနော်ပြီးတော့ယူသွားမယ်ဆိုရင်တော့တို့ KG နဲ့ချိန်ပြီးမှရှင်းရပါတယ်ကောင်တာမှာဗောနော်အဲ့လိုမျိုးဗော real life တို့နေရောက်ကဒီမှာဒီတိုင်းရှောက်ကူစားရင်းနေတော့မှအရန်ကိုပိုက်ဝတော့တာအရေးဆိုတော့လေသူကအရေးရွှမ်းတယ်ဆိုတော့လေနော်အဲငါးလုံး၆လုံးတော့ဆိုတော့နည်းနည်းဖယားဝလာအလုံးကလည်းကြီးပြည့်ဆိုတော့လေမာဒီဟာထူးခြားတာဗောနော်ဒီအတီးကသူကမတူခုနအယောင်နဲ့ခုနအယောင်တွေကဒါ sweet cherry ဟုတ်တယ်ခုနဟာလေဒါ red cherry ဗောနော်ခုနဟာဒါက white cherry ဟုတ်ပါတယ်ဒါအဖြူရောင် cherry ဗောနော်အဲအရာဒါကလေအတူတူပါပဲစားလိုက်တော့ခြိုးရဗောနော်ပုံမှန်ဒါလည်းခြိုးတာပဲခြိုးရမယ်မယ်မယ်好的。嗯，出来呀。阿爷妈妈呢？阿爷呢？没你了。哦，阿爷。阿爷你要啥？阿爷你对俺不如阿爷大嘞。你啥个？没没，这对样子不如阿爷大嘞。那是不对的。对了，那是不对的。这样子不对。嗯。眼瞅瞅。Cherry tea, blue cuya, man. As I saw, yeah, baby. You know, guy, you know, man. Cababe, you know, don't drain on that, don't drain it. Hey, little girl, you don't know. Beautiful. Beautiful.ဒီလိုမျိုးပေါ့နော် cherry tea တွေကသူတို့ပေါက်တဲ့ပုံစံအဲ့လိုမျိုးပဲသုံးတွဲပေါက်တာရှိတယ်နှစ်တွဲပေါက်တာရှိတယ်အဲ့လိုမျိုးဒီ cherry tea တွေခူးရချင်းကြရင်ဒီလိုမျိုးအခက်လေးတွေပါမှာပဲကြည့်လို့ကောင်းတယ်ပေါ့နော်တကယ်လို့ဒီအခက်တွေမပေါင်းဆိုရင်သူကမက်မန်းတီးလို့လို့အဲ့လိုမျိုးပုံစံဖြစ်သွားတယ်အဝေးရနေဒီတိုင်းမတိပဲကြည့်လိုက်မယ်ဆိုပေါ့နော်အဲ့ဒီအခက်လေးပေါင်ခူးမှာပဲကြည့်လို့ကောင်းပါလေလို့ဒီမှာနက်ကလည်းပြန်လို့ကြည့်တာဘယ်လိုလဲလိုက်လားကဲ cherry tea ရေပြန်ပြတ်မနော်အနိကဒီလိုမျိုးပါသူတို့အတွဲလိုက်အဲ့လိုမျိုးပေါက်ကြတာပေါ့နော်သူတို့ရဲ့အတီးတီးရဲ့ပုံစံဒီလိုမျိုးဟုတ်တယ်သူတို့၃တွဲ၄တွဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပေါက်ကြတယ်သူတို့ပြန်ပြောင်းရှင်းရှင်းလေးသူကစီတုတ်ထားတယ်လို့ပဲလုံးဝရှင်းရှင်းလေးလေးလေးဖုံနေနေလေးပပတော့ရှိရပါတော့ဖုံနေနေလေးတုတ်ပြီးမှဒီတိုင်းခူးစားလိုက်ရုံပဲခြူရတော့တအားခြူရအရင်ခြူရပါတော့စားလိုက်တဲ့အချိန်ဘယ်လိုလဲအေးရွှန်းရွှန်းလေးပြီးရင်ခြူခြူလေးအဲ့လိုမျိုးဟုတ်တယ်ဒီ cherry tea တွေကဆိုင်မှာဝယ်စားရင်လည်းရတယ်ပေါ့နော်ဆိုင်မှာဆိုရင်လည်းအဲ့လောက်ကြီးတော့ဈေးမများပါဘူးဒါပေမဲ့ဒီလိုမျိုးကိုကိုရိုင်းတွားပြီးမှတွားခူးစားတဲ့အရတာမတူပါဘူးလို့ဒီလိုမျိုးကိုကိုရိုင်းတွားပြီးမှအပင်ကနေပေါ့နော်ချစ်ချင်းခူးချစ်ချင်းစားအရန်ကိုလက်လက်ဆက်ဆက်ဟုတ်တယ်ပြီးတော့လည်းအရန်အရတာရှိတယ်ပြီးတော့အရန်ပျော်တယ်ပေါ့နော်အဲ့လိုမျိုးပီတိပေါ့လေကိုကိုရိုင်းအဲ့လိုမျိုးတွားခူးစားရတဲ့ဟာကို real life မှာသဘောကျတယ်ပေါ့နော်ဆိုင်မှာလည်းဝယ်စားလို့ရပါတယ်အရင်ကတည်းကဆိုင်တွေမှာရောင်းနေတာတွေ့ပြီဒါပေမဲ့ကိုကိုရိုင်းအရင်တွက်ခူးစားပြီးမှအဲ့ချိန်ကျမှဝယ်စားရင်ဝယ်စားမယ်လို့မျိုးပေါ့နော်ပတ်မအောင်ဆိုမဝယ်စားခင်တော့ဒီတိုင်းအရင်တွက်ခူးစားမယ်ပေါ့နော်အဲ့လိုဆုံးဖြတ်ထားတာ real life တို့ကအရင်တော့လည်း cherry picking တစ်ခေါက်တော့တွားခူးပါတယ်ဒါပေမဲ့ဒီဒုတိယတစ်ခေါက်ကပို့ပြီးမှဆေးလို့ရှာဆရာကောင်းတယ်ဘာကြောင့်လဲဆို real life အခု vlog တွေလည်းရိုက်နေပြီဆိုတော့ပေါ့နော်ဒီတစ်ခုဒီတစ်ခေါက်ကျတော့အရင်ထူးခြားတယ်အဲ့လိုမျိုးပေါ့နော်ပို့ပြီးမှအာပျော်ပါတယ်တကယ်ချင်းတွေအားလုံးကိုလည်းဒီလိုမျိုးလိုက်ပြရတယ်ဆိုတော့ဘောနော်အရန်ပျော်ပါတယ်အကုန်လုံးဒီအတီးလေးကိုဘောနော်စားချင်ကြမယ်ထင်တယ်စားဘူးချင်ကြမယ်ထင်တယ်ဘောနော်အရန်လလေးလတယ်လို့တကယ်လည်းခြူလေးအရန်ခြူတယ်ဘောနော်သူကအကုန်လုံးကြိုက်ပါတယ်ဒီအတီးကျတော့မြင်လိုက်ရတဲ့ဘာလို့မဆိုစားချင်တယ်ဘောနော်
ဒီအတီးတွက်ခုစားတဲ့နေ့ကမိုးနည်းနည်းအုံတော့အရင်အဆင်ပြေတယ်ပေါ့နော်မဟုတ်ရင်နေအရင်ပူရချင်းဆိုတိတ်တွားရတာတိတ်အဆင်မပြေဘူးပြောစရာမကောင်းဘူးအဲ့လိုမျိုးနေအရင်ပူရဆိုမထွက်ချင်ဘူးလေနော်မိုးကနည်းနည်းအုံလို့လေအရင်အဆင်ပြေတယ်ပြီးတော့လေအပီးအရိတ်တွေချားမှလည်းလိုမျိုးတွက်ခုစားရတော့အရင်ကိုကောင်းပါလေအရင်ပြောစရာကောင်းခဲ့ပါလေလို့cherry farm က real life တို့နေတဲ့နေရာအနေဆိုတနိုင်လောက်တော့မောင်းတွားလိုက်ရတယ်ပေါ့နော်ဒါမဲ့လည်းပျော်ခဲ့ပါတယ်ဒီမှာအတိခူးစားတာနေဆိုရင်မိနစ်20လောက်ပဲကြာခဲ့တာနိုင်ရဲ့ဘက်တော့မဟုတ်ခဏလေးပဲတွားပြီးမှဗီဒီယိုရိုက်ပြီးမှပြန်လာခဲ့ကြတာပေါ့နော်နေ့ရက်လုံးရောဆက်ကောင်းပါလေဒီနေရာကဒီ farm ရဲ့အနောက်ဘက်ပေါ့နော်ဒီ cherry ပင်တွေဒီမှာအများကြီးရှိတယ်အဲ cherry ပင်ရဲ့အရှိတ်ဘက်မှာကျတော့အဲ့လိုမျိုး queen ပင်ကြီးကြီးဟုတ်ကဲ့ဒီဟိုနားမှာတောပန်းကလေးတွေလည်းမျိုးပေါက်နေကြတယ်ပေါ့နော် cherry ပင်တွေဟိုးအနောက်မှာအများကြီးပဲအဲ့လိုမျိုး Okay ဒါဆိုတော့ real life တော့အခုအသီးတွေလည်းအကုန်ခူးစားပြီးတွားပြီပေါ့နော်အဲ့တော့အိမ်ပြန်မာတော့မယ်လို့အလုံးကိုနှုတ်ဆက်ပါတယ်အလုံးပဲဒီ vlog လေးကိုလည်းအလုံးပဲချိန်နေတက်မယ်လို့ယုံကြည်ပါတယ်နောက် video တွေမှာလည်းပြန်ဆောင်ကြမယ်နော် Bye bye